Facebook page มาเปรยตะติเมถ่าได้อาจารย์ญาติโกอเฉิงย้ายด้วยอะมาดาแม่นี่เมียเอาหนิไปเปลี่ยนผิดจ้าไปตัวมาဖြစ်ပါတယ်เนาะဟုတ်ပါတယ်ပြီးတော့สกินแคร์หลอดได้ဆိုတော့ process ย้ายยาวินเนาะตนคาเล่นพี่တော့ไม่ไอ้เฉยจริงเนาะโอเคตนคาเล่นเนี่ยตนคายันไจ่တယ်ဆိုလို့ရှင်เนาะနေ့ခင်ပဲပေါ့เนาะအဲตนคาကတော့အဓိကကတော့ဆန်ပရိုဒတ်ပေါ့နေအောင်ချီကိုကောက်ွယ်တဲ့ဟာကဓိကပဲလीဟုတ်တယ်တရားမလို့ညာပဲအေးยาวินเนี่ยခါကြာလို့ရှင်เนาะဟိုတမီးလဲစกินကဲတွေပါရင်မလုတ်ချင်ဘူးဆိုလို့ရှင်เนาะမျက်နှာကိုစင်စင်ကြည်ကြည်တစ်ပြီးတော့အိတ်တာပို့ပြီးတော့အစီပြေပါတယ်ဟု
ားတွေထိနေမယ်ဆိုရင်တော့မျက်နှာမှာတဏှာခါးတွေရှိနေမယ်ဆိုရင်ချွေးပေါက်ပိတ်နေတတ်တယ်ဟုတ်ကဲ့ချွေးပေါက်တွေပိတ်တယ်ပြီးရခါကျတော့အဲ့ဒီတဏှာခါးမှုန်ဝင်လေးတွေကမျက်လုံးရဲ့တောက်မာလေးကိုဟိုအပေါက်ကလေးရှိတယ်အဲ့ထဲကိုဝင်သွားလို့ရှိလို့ရှိရင်လည်းဒီနားမှာကြာတဲ့ခါကျလို့ရှိရင်ဟိုမျက်စိဆုံးတယ်လို့လို့ပါဘာမှမသိတဲ့အဖုလေးပေါက်လေးပါမျိုးရှိတယ်ဟုတ်ကဲ့ဆိုတော့နောက်ချွေးပေါက်တွေပိတ်တဲ့ခါကျတော့တခြား skin problem တွေဖြစ်လာနိုင်တယ်ဟုတ်ကဲ့ရောမလို့တဏှာခါးမလိမ့်ပြီးတော့မအိတ်ဆေးချင်ပါဘူးဟုတ်ကဲ့လိမ့်ကျင်နေကင်းပန်းပြီးတော့လိမ့်ပေါ့နော်နောက်တစ်ခုကိုယ့်ရဲ့အသားလေးကရေဓာတ်ကိုဆုပ်ယူသွားစေတယ်ဟုတ်ဟုတ်ကဲ့အသားပိုချောက်ပါဘူးအသားကိုပိုချောက်စေတယ်ဟုတ်ကဲ့ကဲ့နော်အဲ့ဆိုရင်နောက်ထပ် comment တွေကတော့အများကြီးပဲတော်တယ်ပဲဟုတ်ကဲ့အခုနုနုချိုဆိုတဲ့အကောင့်ကပေါ့နော်အမားတို့ရေရဲ့မျက်နှာပေါ်မှာဝက်ချံတွေကကြည့်ရဆိုးရအောင်ပေါက်နေပါတယ်တဲ့အဲမဟုတ်ပါမယ်လေတဲ့အဆက်မပြတ်တစ်လုံးပြီးတစ်လုံးကိုပေါက်နေတာတဲ့ဆီယာမဟိုတဲ့အိယာဝန်ခံနီးမှာအသားရေကိုတဲ့ဘယ်လိုထိန်းသိမ်းရမလဲနီလန်နေပေါ့နော်ဝက်ချံတွေထပ်မပေါက်အောင်လို့ရှောင်ရံဆောင်ရံလိုက်နာရံလေးတွေကိုမေးပေးလို့ပါတယ်တဲ့ပရဇနာမမများအမြဲအားပေးလျက်ပါနော်ဆိုပြီးမိထားပါရှင်ဒီမှာဝက်ချံပေါက်တယ်ပေါ့နော်ဝချံပေါက်တက်တဲ့သူကတော့အဲပေါက်ခတဲ့အကြောင်းရင်းတွေလည်းအများကြီးရှိတယ်ဝချံမျိုးစားရလည်းအများကြီးရှိတယ်ဝချံလို့ပြောလိုက်တယ်ဆိုပေမဲ့လည်းဝချံမှာအသားချောက်လို့ပေါက်တာရှိတယ်အစီပြန်လို့ပေါက်တာရှိတယ်ကိုယ့်ရဲ့ lifestyle ကြောင့်ပေါက်တာရှိတယ်ကိုယ့်ရဲ့အစားအသောက်ကြောင့်နောက်ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့ယောဂကြောင့်ဒါကြောင့်မလို့ဝချံအကြောင်းပြောမယ်ဆိုညီမလေးရဲ့အရှိကြီးပြောရမှာအဲ့တော့ဟိုလောဆယ်အမကတော့ညီမလေးကိုအကောင်းဆုံးကြံပေးချင်တာကတော့ဝချံသမားတွေညနာကိုစင်စင်ကြဲကြဲစင်တတ်တတ်စင်ပေါ့ cleansing လုပ်မယ် washing လုပ်ပြီးတော့သူရဲ့ treatment တွေပေါ့ညဝက်ချံ treatment တွေရှိမယ်အဲ့ treatment တွေကိုထားပြီးတော့အိပ်ပြီးပါနောက်တစ်ခုကကြတော့ခေါင်းအုံစုမျက်နှာသုပ်ပေါ်ကပြီးရခါကျတော့စပင်ဟုတ်ကဲ့စပင်အဲ့ဟာတွေကိုမျက်နှာပေါ်မှာမကျစေပါနဲ့ပြီးတော့အဲဝက်ချံပေါက်တဲ့သူတွေတော်တော်များများမှားရင်းနေတာကတော့ဝက်ချံကိုဥမာတစ်ခုခုသွားလိုက်စေးနဲ့တို့တာတော့မျိုးလို့ပါလို့ဆိုအချိန်တိုင်းတာတစ်ခုပဲကောင်းပါတယ်အဲအဲ့လိုမျိုးလုပ်ဖို့မသင့်ပါဘူးအဲ့တော့ဝက်ချံပေါက်တဲ့သူတွေကလိုက်နာမယ်ဟိုဘာလဲတချို့အထင်မှားနေတဲ့ဆယ်ချက်ရှိတယ်အဲ့အချက်ကလေးတွေကိုတော့အမအနောက်အချိန်ရရတော့တရားမုံညီမလေးရဲ့ Facebook မှာတည်ချာချာရေးပြီးတော့ဖြည့်ပေးပါမယ်ခုကျညီမလေးကိုအချိန်လည်းမရှိပါဆိုလို့လေဒါကြောင့်မလို့တမန်ရှင်ရှင်နဲ့မျက်နှာကိုအဓိကပေါ့နော် cleansing လုပ်ပြီးတော့အိပ်ပေးပါလို့ဒါလေးရှင်းပါဟုတ်ကဲ့ပါအဓိကကတော့ဒီဝက်ချံလေးပေါက်နေတဲ့ဟာကိုအရင်ကုပေါ့နော်ကုပြီးတော့မှပဲဟို night cream လို့သူလိမ့်နေတယ်ပေါ့နော်ဒါ lotion တွေလိမ့်တာအကောင်းဆုံးပါပဲဒီဝက်ချံကြီးထွက်နေပါလေဆိုမှအဲ lotion တွေ cream တွေလိမ့်တာလည်းမသင့်တော်လို့ထင်တယ်နောက်ပြီးတော့ဝက်ချံမျိုးစားရအများကြီးရှိတယ်သူက6တို့ဝိုင်အက်ကနိရှိရနောက်ပြီးခါကြတော့ pimple ဆိုတာရှိရ black head white head အဲ့လိုမျိုးတွေရှိရဖြစ်ရတဲ့အကြောင်းရင်းတွေကလည်းမတူဘူးနောက်ပြီးတော့သုံးရမဲ့ skin care တွေကလည်းမတူဘူးအဲ့ဟာကိုတခြားတယောက်ကပျောက်လို့ဆိုပြီးတော့ဆေးမီးတို့နဲ့ကုတာမျိုးအဲ့လိုမျိုးတွေမလုပ်စေချင်ပါဘူးတကယ်လို့ညီမလေးရဲ့အကောင့်မှာတေချာဖတ်ပြီးပါမယ်တေချာလေး message တွေကနေပြီးတော့ပြောပြပေးပါမယ်ဟုတ်တယ်ဟုတ်ကဲ့ရှင်အဲ့တော့လွန်ခဲ့တဲ့7မိနစ်ကအမိထားပါတော့နော်မာဂျီဆိုတဲ့အကောင်ပါမင်္ဂလာပါတဲ့ကျမစားတော့ဆိုင်ဖွင့်ထားတော့နေ့တိုင်းဟင်းချက်ရပါတယ်တဲ့မျက်နှာမှာဘူးတသေးလေးတွေဝက်ချံလေးထွက်လာတယ်ညဘက်ကိုဆိုရင် facial foam နဲ့မျက်နှာတစ်ပြီးတော့ night cream လိမ့်ပေးမယ်တိတိတသာပျောက်သွားခြင်းမရှိဘူးတဲ့အဲ့ဒါဘလို့ထိမ့်သိမ့်ရမလဲသိချင်ပါတယ်တဲ့သူက coffee တောက်ထားတော့များတယ်တဲ့သူအတိအကအသားရည်လေးစိုးကျင်တာပါတဲ့အဲ့တော့ make up လိမ့်ရင်လည်းဘလို့မှမတည့်ဘူးတဲ့အဲ့ဒါဘလို့ make up မျိုးလည်းသုံးရမလဲဆိုတာလည်းသိချင်ပါတယ်တဲ့မိထားတာတွေကတော့အများကြီးပဲနော်ဟုတ်ကဲ့ချက်လက်ခုနကစားတော့ဆယ်မှာလုပ်တဲ့ဆိုတော့မာကုနာပြောတဲ့အင်ရှင်မနဲ့အတူတူပါပဲသူကပေါ့ဒီငရုတ်စီငွေတွေကြက်သွုံငွေအဲ့လိုစီငွေတွေဟင်းငွေတွေပေါ့
ใช่ค่ะตามยาเลยโหพี่รองโหยูตะแนดิอเปลี่ยนไปมาชื่อเยลูดิดิผงมุกดิเรดองพวกอ่ะโปซู้ดิตัวเยสีอ่ะอะจังไม่รู้ตัวอ่ะญณาติตะคู่ราเนี่ยไม่ลงหรอกป่าวคลีนซิ่งเลโอติชาลงไปอ่ะบามั้ยคลีนซิ่งไทป์กูเรามาคลีนซิ่งไวท์ไทป์คลีนซิ่งไวท์ไทป์ไอไวท์อ๋อหมาบ่คลีนซิ่งไวท์ไทป์กูติชาตัดเซียนออกลงไปมาญณาติติมั้ยติพี่แล้วก็คุณน้องว่าไนท์เกิร์ลลิงไปบ่าไอ้เฉยมาผู้ป้องนี่ไอ้เฉยมาก็ไนท์ครีมลิงမလိမ့်လိမ့်เสียမလို့ပါဘူး night cream လိမ့်ဖို့တော့မှမတိုက်တော့မှာဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုရင်ညနာတက်တာထက်ပိုတဲ့ cleansing oil ကိုတုံးပြီးတော့ပေါ့နော်တည်တည်ဆာဆာလေး cleansing wine နဲ့တက်စင်မယ်ပြီးတော့မှညနာတက်မယ်ညနာတက်မယ်ဟုတ်ကဲ့ပါအဲ့ဒါဆိုရင်အမနောက်တစ်ယောက်မေးထားတာရှိပါတယ် usana ဆိုတဲ့အကောင့်ပါအဲမေးထားတာကသူကဟိုအခုတလောပေါ့နော်ညာအိယာဝင်တဲ့အခါကျရင်တဲ့မျက်နှာတက်ပြီးတော့အဲ aloe vera gel ပေါ့နော်အဲ့ဒါလိမ့်မိအိတ်တယ်တဲ့ပြီးတော့မျက်နှာမှာတဲ့မှဲ့ချောက်လေးတွေတော့ရှိပါတယ်တဲ့ဘာလို့ရမလဲဆိုတာသိချင်ပါတယ်မျက်နှာအသားကြီးကလည်းမညီဘူး6တဲ့နေရာ6အစီပြန်တဲ့နေရာကနေပြီးတော့ပြန်အဲ့လိုပုံစံမျိုးဖြစ်နေတယ်မျက်ခုံးထဲမှာ6ပြီးတော့အရေခုန်တွေလန်နေရားလေးရပါတယ်တဲ့ဘာလို့ရမလဲဟိုသိချင်ပါတယ်ပြပြပေးပါဆိုပြီးမေးထားတာမှနံပါတ်1ကတော့အိတ်တဲ့ခါမှာခုနပြောသလိုပဲ cleansing လို့ပါတော့ထေချာတတ်ဆင်ပြီးတော့အိတ်ပါ gel ကိုတော့မလိမ့်ပါနဲ့ gel ကကျတော့ချွေးပေါက်ပိတ်တယ်ခုနတနခါလို့ပဲချွေးပေါက်ပိတ်တဲ့အတွက်ကြောင့်မလို့ပိုပြီးတော့ဆိုးစေပါတယ်နောက်ပြီးတော့မှဲ့ကြောက်ထွက်တာကတော့တခုကမျိုးရိုးကြောင့်လည်းဖြစ်တယ်နောက်ညီမလေးတုံးတဲ့ဒီပါးနီလေးပိုင်းတုံးတတ်တယ်ဆိုလို့ရှိလို့ရှင်တော့အဲ့ပါးနီလေးတွေကိုပြန်ပြီးတော့ဟိုကိုပြန်စစ်လိုက်ပါတော့ glitter ပါတဲ့ပါးနီကိုမသုံးပါနဲ့ glitter ပါတဲ့မသုံးဘူး glitter ပါတဲ့ပါးနီကကျတော့ဘာဖြစ်เสียရလဲဆိုတော့မှဲ့ချောက်ကိုဖြစ်စေပါတယ်ဟုတ်ကဲ့ဒါကြောင့်အဲ့ကြောင့်မလို့ညီမဆိုအဲ့အပြောင်လေးတွေပဲသဘောကျတယ်ဒီနားလေးမှာမှဲ့ချောက်လိုမျိုးအဆက်တသေးလေးထွက်လာအခုတော့မှနှုတ်လာသေးအဲ့ဆိုလို့ရှိရင်တော့ဟုတ်ကဲ့glitter ပါတဲ့ပါးနီကိုမသုံးပါနဲ့ဟုတ်ကဲ့နောက်ပြီးတော့သူ့ဘာထပ်မိထားတယ်အသား6တာမှအဲ့ကြောင်အသား6တယ်ဆိုအသားမညီဘူးပေါ့နော်6တဲ့နေရာ6အစီပြန်တဲ့နေရာအစီပြန်အဲ့လိုမျိုးဖြစ်နေတာဟုတ်ဟုတ်အဲ့တီဆုံကတော့အစီပြန်မှာပေါ့လူတိုင်းကကြတော့တီဆုံမှာကအစီကျော်ရှစ်ကြောင့်မလို့အစီပြန်နေသူကြတော့ယူဆုံမှာတော့အသား6လိမ့်မယ်ဒါကြောင့်မလို့ဟိုအခုစောင်းနေမှာဆိုလို့ရှိလို့ရှင်တော့စောင်းနေမဲ့ဖြစ်ဖြစ်ဟုတ်ကဲ့အဲကွန်နဲ့အိတ်တဲ့သူပဲဖြစ်ဖြစ်ပေါ့နော်အရင်ဆုံးကတော့မျက်နှာမှာဆို refractive ဆိုရဲ lotion mask တွေသူ့ကပ်ပေးဖို့အစီအစဉ်နဲ့ lotion mask တွေကပ်ပေးမယ်ပြီးတော့ခုန basic scale ဖြစ်တဲ့ထပ်ပြောအောင်ဟုတ်ကဲ့ cleansing washing lotion immersion ဆိုတဲ့အိတ်ဟာလေးကိုတိတိချာချာလေးလုပ်လို့ရှိလို့ရှင်ညီမလေးမျက်နှာအဆင်ပြေမှာပါโอเคပါအဲ့ဆိုရင်ချိန်ရလဲပြည်နေပြီပြည်ပြီနည်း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 တစ်ခုလောက်လေးမေးချင်လို့ညာဘာလို့ဆိုတော့အမျိုးသမီးတွေအတွက်ပဲမေးနေတော့လေအမျိုးသားတွေလည်းနည်းနည်းသိချင်ပါဟုတ်ကဲ့ဟုတ်ကဲ့ဒါပိုင်ဆိုးဆိုတဲ့အကောင်ကပေါ့တော့အမျိုးသားတွေအတွက်တူတူနဲ့လိုရင်းမယ်ထိရောက်မယ် skin care အဆင့်အနည်းငယ်လေးပြောပြပေးပါတဲ့ကျေးဇူးပါဒေါက်တာနဲ့မမတို့ခင်ဗျဆိုပြီးအကောင်လေးကမေးထားတာဆိုတော့လေတူတူနဲ့လိုရင်းတူတူနဲ့လိုရင်းသူတူနဲ့ပြောထားပါတယ်တူတူနဲ့လိုရင်းမယ်မျိုးသားတွေအများသောအဖြစ်မျက်နှာအဆီပြန်တယ်အဆီထွက်တယ်ဟုတ်ကဲ့ဒီယောက်ျားလေးဟော်မုန်းကြောင့်ပေါ့နော်မျက်နှာအဆီပြန်တယ်တူတူနဲ့လိုရင်းဆိုတော့တူတူနဲ့လိုရင်းပဲပြောမယ်ဆိုလို့ရှိရင်တော့မျက်နှာကိုတန့်စင်အောင်ဆေးကြောပြီးတော့အပြင်ထွက်တဲ့ခါကြလို့ရှိလို့ရှိရင်တော့ sun protector gel type ကိုသုံးပေးပါဟုတ်ကဲ့ gel type နော်ဟုတ်ကဲ့ sun protector ဒါတော့အလာပါနဲ့ကိုယ့်ရဲ့ရုပ်ရည်ကိုတန်ဖိုးထားတဲ့အမျိုးကောင်းသားတွေအားလုံးပေါ့တူတူနဲ့တူရဟုတ်ကဲ့ပါပြီးတော့အချိန်တိုင်းလာလေးရအခုတော့အချိန်ပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်မေးထားရမယ့်ကိုယ်နေအများကြီးရှိပါတယ်ပြီးတော့ဖြည့်ပေးချင်ပါတယ်အကုန်လုံးကိုလည်းလေဒါပေမဲ့ဟိုအချိန်တိုင်းလာရပါတော့ဒီအချိန်ရှိသေးသေးပရိသတ်တွေအားလုံးအတွက်ဖြည့်ကြပေးရတာဖြစ်ပါတယ်တကယ်တကယ်ဆိုရင်လည်းအကုန်လုံးကကိုယ့်အခက်ခဲနဲ့ကိုယ်အများကြီးရှိကြပါတယ်နော်ဟိုတွေ့ရတဲ့ comment တွေ message တွေဖတ်တဲ့အခါမှာလည်းတကယ်စိတ်မကောင်းဖြစ်မိပါတယ်မေးထားတာလည်းအများကြီးဆိုတော့လေနားလည်းပေးဖို့အတွက်ခွင့်လွှတ်ပေးဖို့အတွက်ပရိသတ်တွေအနည်းငယ်တောင်းပန်ပါတယ်နော်ပြောဒီခေတ္တပြုမယ့်အစီအစဉ်မှာအခုလိုမျိုးလာရောက်ပြီးတော့ skin care နဲ့ပတ်သက်ပြီးတော့အများကြီးကိုဘိုးသူတိုင်းဝေမြပေးတဲ့မန်နီမီအောင်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်မနက်လည်းခေတ္တပြေးပါအောင်မင်းစေမင်းစေအများကြီးရှိရဲ့ဟုတ်ပါတယ်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကဲဒီတော့နောက်ထပ်ကျေးဇူးတင်စရာရှိတာကတော့ခေတ္တပြုမယ့်ရဲ့ဝန်ဆောင်စီရင်မှုအကူအညီပေးထားတာပါဒါကတော့လှည့်ရန်စင်တာပထမတန်းမှာရှိရဲ့ push fashion မှာပဲဖြစ်ပါတယ်အခုလိုစင်မြန်းပေးတဲ့အတွက်လည်းကျေးဇူးထူးပဲတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ခေတ္တပြုမယ့်ရဲ့အစီအစဉ်ကိုပရိသတ်တင်နေတဲ့အပြင်ရောက်နေလို့ဒါပေါ့နော် live ကြည့်ကြတယ်ဆိုရင်လည်းပြုံး play application ရှိပါတယ်ပြုံး play application ကိုရဲ့ဖုန်းထဲမှာ android ဖြစ်ဖြစ် ios user ဖြစ်ဖြစ်ပေါ့နော်ဒီ download လေးဆွဲထားပြီးတော့ဒီပြုံး play application နဲ့စစ်ခေတ္တပြုမယ့် mrd4 channel 7 mahabori ရုပ်သံလိုက်အစီအစဉ်ကောင်းတွေကိုဓာတ်ရိုက်ကြည့်ရှုလို့ရပါတယ်ပြသပြီးသွားတဲ့ season တွေကိုလည်းပြန်လည်ကြည့်ရှုလို့ရပါကြောင်းတင်ပြပါရပါတယ်ရှင်ခေတ္တပြုမယ့် facebook page လေးရှိပါတယ် facebook မှာဆိုရင်တော့ search box ထဲမှာခေတ္တပြုမယ့်ဆိုပြီးတော့မြန်မာဖောင်းနဲ့ရှာကြည့်ပါ www.facebook.com/womantowoman.mrd4 ဆိုရင်တော့ link လေးဖြစ်ပါတယ်ရှင်ကြည့်ရှုအားပေးပရိသတ်များအားလုံးလည်းကျေးဇူးအထူးပဲတင်ပါတယ်မနက်ဖြန်ပရိသတ်ချစ်တဲ့အနုပညာရှင်တယောက်နဲ့ဒီပရိသတ်တွေအားလုံးကိုပေးတွေ့မှာဖြစ်ပါတယ်ရှင်အခုတော့ခေတ္တပြုမယ့် season ကနေပြီးတော့ချစ်စရာကောင်းတဲ့ video file လေးနဲ့ဒီပရိသတ်တွေအားလုံးနှုတ်ဆက်ချင်ပါတယ်နော် bye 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 bye
Do you mean it?